ဥစဉ်မှာငွေမရှိရင်ဘာမှလုပ်မဖြစ်တော့ဘူးဆိုလို့မိခင်ကိုချစ်တယ်ဆိုတာပါဇက်နေနဲ့မရပဲဥစဉ်ရန်ဘွားရရှိထားတဲ့စစ်မှန်တဲ့အမိဒလက်လာပါတမိရလက်လာပါနဲ့ဥစဉ်မိပါဘူးဆောင်းလျှောက်ချင်းလာပါဘူးအားလုံးစိတ်ဓာတ်တွေလည်းပြီးလာသလိုအကြောင်းတရားတွေရှိတယ်ဒါတွေအားလုံးနဲ့ဥစဉ်အရှုံးပေးလိုက်တယ်ညနေအတိုင်းမှာပဲဘဝရဲ့နောက်ဆုံးအချိန်မှာကြာရင်ပြောကိုလုံနေမြတ်လုတ်ခ
လောက်သာတိတ်လို့မင်းကြီးရမယ်အပြစ်လားအချိန်နဲ့အချိန်ခါကဘာကိုပြောသွားလဲဘဝနဲ့တန်နေရာမှာဦးစင်းမပိုင်မပြီးတော့ဘူးဆိုတာမဟုတ်ပါမဟုတ်ပဲဒါကြောင့်အကူရီယာမျိုးထမ်းမလဲရဟန်းတပါးအနေနဲ့ဆုံးဖြတ်လို့မရဘူးလေရှင်မာတိပါဆိုတာရဟန်းတပါးအနေနဲ့ဝင်ပြီးတော့ပြောလို့မရဘူးဆောက်ရှောက်နေလားရှောင်ရှောက်ပြီးလူတွေဆုံးဖြတ်ချက်တာလည်းအဓိကပါ တကယ်လို့လေပုဂ္ဂိုလ်တတ္တဝါကင်းတဲ့စိတ်နဲ့ဆိုရင်မိခင်ကြီးကိုချစ်တာဆိုတာတကယ်လို့တရားသိစွာလူမြောက်စေချင်တာတစ်ခုပါပဲဒါကြောင့်ဒီကနေ့နိုင်ငံရေးအကျဉ်းတက်ပြီးတော့ဦးစင်းပေါ်မှာတုံးသက်ဆုံးဖြတ်ပြောရက်ကြတဲ့သူတွေဟာတမင်ကိုနိုင်ငံရေးပြဿနာရှာအမှုရှာပြီးတော့ဟုတ်တာမဟုတ်တာနောက်တာသူတို့အဲ့လိုပြောချင်တိုင်းပြောဆောက်ကားချင်တိုင်းဆောက်ကားရန်ကားချင်တိုင်းရန်ကားတဲ့ သူတို့နှလုံးသားသူတို့ကံတရားဖြစ်မှာပါပဲဦးစင်းကတော့မိခင်ကြီးအတွက်ဘသူဖြစ်ဖြစ်ကိုမိခင်ဆိုတဲ့မယ်တော်ကြီးကိုမြတ်စွာဘုရားမယ်တော်မိနတ်သားအတွက်တရားဟောတရားဟောခဲ့တယ်ဆိုလိုပဲဦးစင်းကမိခင်ကြီးကြောင့်ဒီလောကရဲ့ရောက်လာတော့ဒီယဟန်ဘုရားကိုလည်းမိခင်ကြီးကစေနာကြောင့်လောကသမ्या ကိုပေးပါမယ်လို့အကုန်ပြောလိုက်တော့အကုန်လုံးငြင်းချမ်းလူမြောက်လန်တွေ့ကြုံပြီးတော့အခုစားမယ်တော်ကြီးရဲ့အခြေအ
ဒါတွေကိုမကြည့်ဘူးမကြောက်ဘူးလောက်ကြမယ်ဆိုရင်တေချာရန်တစ်ခုကတော့အမျိုးပြောက်မှာစိုးကြောက်စရာဆိုလိုပဲဒီအမျိုးကိုအကြောင်းပြုဘာသာကိုအကြောင်းပြုပြီးတော့နိုင်ငံရေးရေချင်းလှုပ်နေတဲ့အခါမှာစော်ကားတဲ့သူတွေကနှစ်ဖက်လုံးမှာရှိနေတယ်အဲဘာသာရေးကိုအသုံးချပြီးတော့မိတ်ဆွေရင်းညောင်စကားမပြောနိုင်တားဖန်ရင်စကားမပြောနိုင်ဆရာရင်တကာရင်းနေတောင်မှပဲဟာဒီဖုန်းကြီးကိုဘာဖြစ်တယ်ဆိုပြီးဖြစ်ကုန်ရတယ်တွေ့ရတဲ့အခါဩမတူညီတဲ့ဘဝတွေကဒီအချိန်မှာတော့ကနေဖြစ်နေရတဲ့လူသားတွေအားလုံးကိုတနာမိသလိုအာနာဆိုရတဲ့နေစဉ်ယက်တီမှုတွေရှိတယ်ဖဲလွလွနဲ့ဘလူးမမပြေးဘူးဒါဝိုးဒီဘက်ကခေါင်းဆောင်တွေလည်းတည်တည်နေစစ်မှန်တဲ့အတွေ့အခေါ်နဲ့ Facebook ကနေပြီးတော့ Keyboard Fighter တွေလှုပ်ပြီးတော့အစိုးဂျုံကြားကနေပြီးတော့ဒေါ်လာကြည့်နေတာတွေရန်တိုက်ပြီးနေတာတွေကိုယုံကြည်နေတာတွေဟာအသိဉာဏ်နဲ့တဲ့အတွေ့အခေါ်နဲ့တဲ့သူတွေရဲ့အလုပ်ရက်ဒီဒါတွေအားလုံးကိုကိုကဘလို့ဖြစ်ရှင်းပြီးဘလို့အကောင်ဆုံးကိုရက်တီအောင်လုပ်နိုင်မလဲဆိုတော့ခေါင်းဆောင်ကောင်းမရှိတဲ့ဥစဉ်တို့တိုင်းပြီးဒါဥစဉ်တကယ်ကိုစာနာမိတာပါဘဝကိုလည်းအောင်မြောင်လုပ်ခဲ့တဲ့ရဟန်းလည်းရဟန်းလို့လုပ်နိုင်ခဲ့ပါတယ်ထိုက်တဲ့နဲ့ဓမ္မနဲ့အတူထိုက်တဲ့နဲ့ဘဝကိုတိဆောက်ခဲ့တယ်လို့အခုလိုဖြစ်နေတဲ့အခွင့်အရေးနဲ့အချိန်အခါမှာဘာတွေလုပ်မလဲဆိုတော့မြန်မာနိုင်ငံကခုနကစီရီယန်လှုပ်ရှားမှုမှာပဲဝင်ဥဆောင်ပတ်ဝန်းတဲ့သူတွေအားလုံးရဲ့ငါတို့ကတော့ကြောက်ကြောက်ကန့်ကန့်နဲ့ရမ်းလုံနေရတာမဟုတ်တယ်လို့သူများမြောက်ပြီးလို့ရမ်းလုံတာလည်းမဖြစ်စေချင်ဘူးနောက်ဆုံးညကိုထဲမှာရန်သူတွေဝင်လာမယ်အဲ့ဒီတပိတ်ခေါင်းဆောင်တွေဟိုထဲမှာရန်သူတွေဝင်လာမယ်ကိုထဲမှာတမတော်မှာလည်းတမတော်ရဲ့လုံညုံရေးစီးပေါက်တာကြီးရှိတယ်လို့ဒီကနေ့အနာဖီဇန်နဲ့ဆိုတဲ့ဒူတွေကြမှာလည်းလုံညုံရေးစီးပေါက်နေရင်တကယ်တော့အသက်ပြောက်ထားပြီးဘဝပြောက်ထားပြီးအများကြီးတွေ့ရမှာပါဦးစင်းလေးဒါတွေကိုမဖြစ်စေချင်ပါဘူးတော့ကနဲ့လူတွေဒေါသနဲ့လူတွေမဖြစ်စေချင်ဘူးအခုတော့ဒေါသအရှင်တက်ပြီးတော့ကနောက်မှာလိုက်နေတဲ့သူတွေမှာအဖြေအမှန်မရှိစိတ်ဆင်းရဲနေရတဲ့နေ့စဉ်နဲ့အမျှအလုံးစုံတော်လိုင်းရေးအလုံးစုံပြတ်တော့ရေးလုံနေကြတာဟာအဖြေမှန်ရရှိပါစေလို့တော့ဦးစင်းဆုတောင်းပါတယ်ဒါလိုပဲဦးစင်းမိခင်ကြီးကတနေ့ဆွံ့မှာပါသို့တော့မဆွံ့ငယ်မှာနောက်ဆုံးအကောင်းဆုံးဘာလုပ်သွားလဲဆိုတော့အချိန်တွေကိုဓမ္မမိတ်ဆွေတွေသိစေချင်တယ်ဦးဇင်းတို့လည်းစွန့်ရမှာပဲအချိန်နဲ့အမျှကိုလှုပ်နိုင်သမျှကိုလှုပ်ကြရင်တို့တကာတကမတွေလည်းနိုင်ငံတော်တွတ်တက်ဖို့အလုံးလုံးတဲ့နေရာမှာအချိန်နဲ့မှန်ကိုသုံးသပ်ဆုံးဖြတ်နိုင်မှာအမှန်မှာလို့လွယ်ကြော်နေတဲ့ဆုံးဖြတ်မှုတွေဟာဘာမှအကောင်းဖြစ်မလာနိုင်တော့ပါဘူးမှန်ကန်တဲ့ဆုံးဖြတ်ချက်တွေနဲ့အတူမှန်ကန်တဲ့လှုပ်ရက်တွေလှုပ်နိုင်ကြပါစေအတွေ့အကြုံမှားပြီးတော့စွန့်လွတ်တဲ့နှလုံးသားတွေနဲ့အလုံးကစွန့်လွတ်နေကြတာပါတကယ်ကိုရှေ့တန်းကိုရောက်လာလို့ပဲဖြစ်ဖြစ်နဖူးတက်တဲ့ချင်းပြစ်လို့ပဲဖြစ်ဖြစ်သိကြတာကတော့သိသွားတာပဲမိသားစုတိုင်းမိသားစုတွေမှာစွန့်လွတ်ရတာရှိသလိုအကြောင်းအမျိုးမင်းနဲ့စွန့်လွတ်ရတဲ့အသက်ရွယ်ကြီးလို့စွန့်လွတ်စွန့်လွတ်တနက်နဲ့ပြစ်ခံလို့စွန့်လွတ်စွန့်လွတ်ချင်မှတော့ဝမ်းနေကြရကြုံမှာပါငါသူဘွားယောက်ျားမိန်းမမရှိဘူးဆိုမဲ့ဘယ်လိုမှညင်နေတဲ့တနာတွဲနေတဲ့တန်ဟုတ်စဉ်တော်တော်ဖြားခက်ပါတယ်ဘဝတစ်ခုလုံးပြတ်သုံးသွားလို့ခံစားရတာရှိသလိုမိသားကုံစီခန့်လို့လောင်စာသိမ်းမိငိမ့်နိုင်လည်းရှိနိုင်ပါတယ်ဘလူပဲပြောပြောဒီကနေ့ဦးစင်းမိခင်ကြီးရဲ့ကျမ်းမာရေးကိုလာရောက်ပြီးကြည့်ရင်မိခင်ကြီးအတွက်အကောင်းဆုံးကုသိုလ်နဲ့ပေးဆက်ခြင်းနဲ့မှာဦးစင်းမရိုးသားပြောရင်တအားကိုပျော်ဖို့ကောင်းပါတယ်သူများတွေဆွန့်လွတ်ဖို့အတွက်မိထဲမဲ့မိသားရှိနေတဲ့အချိန်မှာစီခန့်သွားမှာကိုကြောက်လို့ကြိုက်တဲ့လောက်ကုန်ပါသည်ဆိုတဲ့သားတယောက်ရဲ့ယဟန်တပါးရဲ့စိတ်မှာရှိမှလည်းယဟန်တပါးအဆက်တဲ့ဤသောဤနဲ့သာလည်းမိကုံကိုစောက်ရှောက်တဲ့နေဆိုတာမြင်လို့ဆရာတော်သမတော်တွေအကုန်မေးလက်ဆိုင်ရတာနာရဲ့ရည်ရွယ်ချက်တွေနဲ့ညှို့လင်းချက်တွေကိုအပြည့်အစုံမခံမဲလောကကြီးကိုစောက်ရှောက်ဓမ္မကိုလည်းကိုကိုရင်လည်းထိုးပေါက်နေတဲ့သူပါအကြောဒီနေ့နိုင်ငံရေးရေရင်တက်နေကြတဲ့တားငယ်သမီးငယ်တွေခေါင်းဆောင်ခေါင်းတွေအနေနဲ့စစ်မှန်တဲ့ရိုးသားတဲ့ခေါင်းဆောင်နဲ့ရိုးသားတဲ့အာဏာကိုရယူပြီးတော့နှစ်ဖက်ငြိမ်းချမ်းပြီးတော့ညီညွတ်ပြီးတော့ပျော်ရွှင်တဲ့အောင်မြင်တဲ့တိုးတက်တဲ့အစီအစဉ်တွေနဲ့အတူနိုင်ငံတော်ကြီးငြိမ်းချမ်းပါစေနှစ်ဖက်တော်သူတွေမပါဝင်တဲ့သူတွေရောပါဝင်တဲ့သူတွေရောအကုန်လုံးသိတဲ့အရေးညပါစေ။အ
chain nine ma. A thing machine, three machine, no. The man pull on yam of hand of your giant. To that need an anger no eat wet. Yes, I need it, Anashini. Yes, I need it. Chessy do the job. Nanga no eat my jessie on Judah Java. Do you go back that look beyond now? She has seen it, do they? I can't do it. A new meal has seen it, do they? A loud baby of your tenido, a man diaga. Kiola mava. Now, don't change ma. Marina dana zo sude. Una divine, three be sude chinjama. Oh, Naru, now die like us, Mamiro. Tajan di diana, three tabido. Using our meeting you to Gina Bare. So, show me Bomale. လက်ခံနိုင်တဲ့အဆင့်နဲ့ကိုကိုရင်းလဲဝိပဿနာနဲ့ဓမ္မကိုသိတယ်လို့မိခင်ကြီးရဲ့ဆောင်းရှောက်မှုလဲကျင့်တတ်တဲ့အတွက်ဒါပေမဲ့တရားသိစေချင်လို့အများသိဖို့တင်ပြလိုက်တာကိုဩနိုင်ငံရေးယဉ်တက်ပြီးတော့ကိုအမြင်သူ့အမြင်စော်ကားလှုပ်ရှားနေကြတဲ့သူတွေစာနာတနာလို့ပညာနဲ့နှလုံးသားဖြစ်ကြပြီးတော့ အောင်မြင်ကြောင်းရရပါစေလို့ဆန္ဒပြုရင်ဦးစင်းမေရိုကြီးရဲ့20ရာခိုင်နှုန်းမှာကျန်မာတော့တယ်ဆိုတဲ့အချိန်မှာရှင်းလင်းရမယ်ငွေချေလုတ်ပေးရမယ်အခြေအနေကုသိုလ်တွေဆိုတော့အားလုံးမြင်တွေ့ရင်လမ်းကြောင်းချောင်းကြပါသည်လို့သာနှုတ်ဆက်လိုက်ပါလေအားလုံးချမ်းမြေနိဗ္ဗာန်တွေ့ကအင်းမြချမ်းသာရှိပါသည်တနိုင်ငံလုံးစစ်မှုရဲ့ငြိမ်းအတွင်းမှုရဲ့အပြင်းမှုရဲ့ငြိမ်းပြီးတော့ တို့တဲ့နိုင်ငံတော်ကြီးဖြစ်ပါစေ။ရဟန်းတပါးဖရာသားတယောက်ကိုယ်ကိုယ်ရင်လဲခန္ဓာကိုယ်ဖောက်ရှုနိဗ္ဗာန်ဆိုတာကိုအတုတွေနဲ့ဖြစ်နေတဲ့သာနာကြားထဲမှာဘဝနဲ့နှလုံးသားပိစက်မြတ်သောစိတ်ဓာတ်နဲ့မြတ်သောအာထုံမှုတွေနဲ့အတူအာလုံးသောတတ္တဝါတွေကိုယ့်ရဲ့စိတ်မှန်နဲ့စေနာကြောင့်ချမ်းသာပါစေလို့ဆုတောင်းရဲ့နှုတ်ဆက်လိုက်ပါတယ်။အားလုံးချမ်းမြေနိဗ္ဗာန်တွေ့ကာ